ကချင်လူလည်ရဲ့အဖွဲ့ကဲဦးဘဟုရဲ့ခွင့်ပြုချက်နဲ့လောက်ကင်နေကြတဲ့မန်စီမြို့နယ်အတွင်းကမြေရှားတတုတူဖို့ရေးလုပ်ငန်းခွင်ရှိတဲတွေကိုဒေသခံရွာသားတွေကအင်အားအလုံးရင်းနဲ့ဖျက်ဆီးခဲ့ကြပေမဲ့လည်းရက်ဆိုင်တွားခြင်းထွက်ခွာတွားခြင်းမျိုးမရှိသေးဘူးလို့ပြောပါတယ်။ကချင်ပြည်နယ်ပမောခရိုင်မန်စီမြို့နယ်အတွင်းရှိမြေရှားတတုတူဖို့မှုလုပ်ငန်းခွင်ကတရုတ်လုပ်ငန်းရှင်တွေရဲ့ပဲအိမ်တွေကိုအင်ဘာဘာနဲ့အနီးနားကဒေသခံရွာသားတွေကဇန်နာထုတ်ဖို့ပြီးရဲ့နောက်မစ္စလ21ရက်နေ့ကဖျက်ဆီးလိုက်ကြတာဖြစ်ပါတယ်။အင်ဘာဘာတိန်စိမ့်ပါကျေးရွာနဲ့အနီးနားရှိတခြားကျေးရွာကဒေသခံ1000နီးပါးကမစ္စလ21ရက်နေ့ကဇန်နာအရင်ထုတ်ဖို့ခဲ့ကြပါတယ်။အဲ့ဒီနောက်ညှိနှိုင်းလို့မရတာနဲ့စိတ်ဆိုးနေကြတဲ့ဒေသခံလူအုပ်ကြီးကတွပြအပြာရံတလပတ်မိုးကအပြာတွေနဲ့ကာပြီးဆောက်လုပ်ထားတဲ့ယာယီတဲအဆောက်အုံတွေကိုရိုက်ချိုဖျက်ဆီးနေတဲ့ရုတ်တံဖိုင်ကလူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့လာခဲ့ပါတယ်။ဒေသအတွင်းရှိခရစ်ယာန်ဘာသာရေးအသင်းတော်တွေကဘာသာရေးခေါင်းဆောင်တွေနဲ့ဒေသခံတွေပူးပေါင်းပြီးမြေရှားတတုတူဖော်မှုကန့်ကွက်ရေးကော်မတီတရက်ကိုဖွဲ့စည်းက KIO ဗဟုဌာနချုပ်အထိဒီလိုရဲ့ဒေသအတွင်းကမြေရှားတတုတူဖော်မှုလုပ်ငန်းတွေကိုရပ်တန့်ပေးဖို့မြေတားရက်ခန့်စာအကြင်ကျင်းပေးပို့ခဲ့ပါတယ်။ဒီလိုမျိုးအချိန်ချင်းပေးပို့ခဲ့ကြပေမဲ့ဖြည့်ရှင်းမပေးခဲ့တလို့လုပ်ငန်းရှင်တွေနဲ့လည်းတွေးဆဆွေးနွေးမှုတွေလုပ်ခဲ့ပေမဲ့လိုက်နာဆောင်ရွက်တာမျိုးမရှိဘူးလို့အင်ဘာဘာဒေတာခန်တယောက်ကပြောပါရယ်။ရေရှည်မှာမြေရှားတတုတူဖော်မှုတွေကြောင့်အသက်မွေးရန်ကြောင့်ဆိုင်ရာလုပ်ငန်းတွေမြေယာတွေပစ်စီပြီးစောင့်ဝတ်နေရေးပိုင်းထိခိုက်ကအခက်အခဲဖြစ်လာမှာကိုဆိုရင်ဒါကြောင့်အခုလိုကန့်ကွက်ရတာလို့ပြောပါရယ်။ဖေဖော်ဝါရီလကနောက်ဆုံးထားထွက်ပြေးဖို့တောင်းဆိုထားပေမဲ့မက်စလာနောက်ဆုံးပတ်အထိထွက်ခွာသွားခြင်းမျိုးမရှိသေးဘူးလို့ဒေတာခန်တွေကပြောပါတယ်။